အဆိုရကပုဂ္ဂလိကကဏ္ဍနဲ့ပူးပေါင်းပြီးမြန်မာနိုင်ငံထဲမှာရှိတဲ့ကြေးရွာတွေလျှက်စစ်တပ်အားရရှိရေးအတွက်ဆောင်ရွက်နေပေမဲ့လက်ရှိမှာညီမန်းထားသလောက်ကြေးရွာတွေကိုလျှက်စစ်မီမရောက်ရှိသေးဘူးလို့ကြေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကပြောပါတယ်။တချို့ကြေးရွာတွေကမဟာတအားလိုက်နဲ့ဝေးကွာတဲ့အပြင်လျှက်စစ်မီတွေ့တန်းရမှာခက်ခဲတွေရှိနေတဲ့အတွက်ဆိုလာအသေးစားတအားလိုက်စနစ်တွေကိုတော့တက်ဆင်ပေးနေတာဖြစ်ပါတယ်။ဘူးဆိုလို့ရှိရင်ဒါကျွန်တော်တို့ဈေးကွက်ဖြစ်နိုင်တဲ့ area တွေဈေးကွက်ဖြစ်နိုင်တဲ့ area လေးတွေက private ကဝင်ကိုဝင်ဖို့အတွက်ကျွန်တော် target area ထားတယ် CY potential ရှိတဲ့နေရာတွေ CY potential မရှိတဲ့နေရာတွေကတော့အစိုးရကလုတ်ကူလို့ရတယ်လုတ်ကူလို့အဲ့လိုနေရာမျိုးကဘယ်လိုနေရာမျိုးတွေလဲဆိုဝေလံခေါင်းပြားတဲ့နေရာမျိုးတွေစီးပွားရေးဖွံ့ဖြိုးမှုမရှိတဲ့နေရာတွေအဲ့လိုသွားနေပါတယ်ဒါကြောင့်ကျွန်တော်တို့ကပို့လုတ်ဖို့အတွက်အခုတစ်နှစ်တစ်နှစ်ကိုကျွန်တော်တို့ဒီလိုမျိုး mini grid ကျွေးရပေါ့100လောက်လုတ်ဖို့ target ထားတယ်တာဂက်ထားတယ်တကယ်တမ်းအခုချိန်ထိတာဂက်မရနိုင်ဘူးတစ်နှစ်တစ်နှစ်မှာ40 50လောက်ပဲဖြစ်နေတယ်နိုင်ငံတော်ကတနိုင်ငံလုံးလျှက်စစ်မီရရှိရေးအတွက်ဆောင်ရွက်နေပြီးကြေးရွာတွေကိုလျှက်စစ်မီတက်ဆင်ပြီးပါကတခြားစီးပွားရေးအခွင့်အလမ်းတွေပွင့်လင်းလာဖို့အသိပညာပေးတာတွေကုမ္ပဏီတွေနဲ့ချိတ်ဆက်ပေးတာတွေကိုပြုလုပ်ပေးတယ်လို့ပြောပါတယ်လက်ရှိတည်နေရပေါ့ဒီဘက်တည်နေရကစိုက်ပျိုးရေးအခြေအနေရှိလားမွေးမြူရေးအခြေအနေစီးပွားရေးအခြေအနေကောင်းလားအဲသူတို့ afford ဖြစ်နိုင်လားပေါ့မူတည်တယ်ဗျအဲ့လိုမျိုးသူရဲ့စီဝိုင်းမူလားစီဝိုင်းအခြေအနေလေးကောင်းနေတယ်ဆိုရင်တော့အဲကျွန်တော်တို့ဒီမိရတာနဲ့ကြွက်ကူရပါပဲသူကအမျော်မြန်းရှိပြီးဆက်လုပ်သွားတယ်အဲဒါကြတော့တချို့အဲ့လိုမျိုးစီဝိုင်းအခြေအနေကအများကြီးမကောင်းတဲ့နေရာမျိုးတွေဆိုရင်တော့ကျွန်တော်တို့က developer နဲ့ကြိလက်ကကျွန်တော်သူတို့တင်ပြဖြစ်ဖြစ်တင်ပြရတယ်ဒီမိကိုတုံးပြီးတော့ဘာလုပ်လို့ရတယ်နော်ဘာလုပ်လို့ရတယ်ဘာလုပ်ရင်ကောင်းမယ်ဒါမျိုးလေးတွေပေါ့တိုးတော်ညာလည်းပဲဘာတစ်ခုတစ်ဆီလာလဲဆိုတော့စီဝိုင်းတစ်ခုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့ capital requirement ထပ်လို့လာတယ်အဲ့ခါမှာကျွန်တော်တို့ကခုနက Micro Finance Entity တွေနဲ့ထပ်ချိတ်ဆက်ပြရလို့ရှိတယ်။အဲ့ဒါလည်းကျွန်တော်တို့လုပ်နေတယ်။အသေးစားလျှက်စစ်တပ်အားလိုင်းစီမံကိန်းဟာမြန်မာနိုင်ငံအမျိုးသားလျှက်စစ်တပ်အားရရှိရေးစီမံကိန်း2030ခုနှစ်ထဲမှာပါဝင်ပြီးအစိုးရက2030ခုနှစ်မှာမြန်မာနိုင်ငံမှာရှိတဲ့အိမ်တော်စု100ရာခိုင်နှုန်းကိုလျှက်စစ်တပ်အားရရှိစေဖို့ရည်ရွယ်ထားတယ်လို့သိရပါပါတယ်ခင်ဗျာ။